မင်္ဂလာပါကျွန်တော်ဗီဒီယိုနဲ့ကြိုဆိုပါရစေကျွန်တော်နာမည်ကတော့အောင်ခမြင့်ပါကျွန်တော်ခုဒီဗီဒီယိုမှာ order of adjective နာမဝိသေသနရဲ့အစီအစဉ်ကိုကျွန်တော်မျှပြဖြစ်ပါတယ် so are you ready let's go ကျွန်တော်တို့အင်္ဂလိပ်စကားပြောတဲ့ခါနဲ့အင်္ဂလိပ်စာရေးတဲ့ခါမှာ adjective စလုံးကိုနှလုံးဒါမှမဟုတ်ရင်နှလုံးတပို့ပြီးတော့ရေးမယ်ဆိုရင်ဒါ adjective ရဲ့အစီအစဉ်တိုင်းရေးဖို့လိုအပ်ပါတယ်ကျွန်တော်တို့အဲ့အစီအစဉ်တိုင်းရေးပဲနဲ့ပြောင်းပြန်ပြီးတော့အစီအစဉ်ကိုမှားပြီးရေးမယ်ဆိုရင်နားထောင်တဲ့လူရဲ့နားထဲမှာတစ်မျိုးဖြစ်နိုင်ပါတယ်ကျွန်တော်ထူးဆန်းနိုင်ပါတယ် it sound real right အဲ့ဒါကြောင့်မလို့ကျွန်တော်တို့ဒီအစီအစဉ်လေးကိုလေ့လာထားခြင်းအပြင်ကျွန်တော်တို့စာရေးတဲ့ခါမှာလည်းအစဉ်ပြေအစစ်တမ်းရှိတဲ့စာကိုရေးနိုင်တယ်လို့စာပြတဲ့ခါမှာလည်းကိုပြောတဲ့စကားကိုတစ်ဖက်လူကချောမှုနားထဲကိုဝင်သွားဖို့ရာအစဉ်ပြေမှာဖြစ်ပါတယ်တခုထပ်ပြီးပြောချင်တာကကျွန်တော်တို့ adjective ဆိုတာဘာလဲဆိုတာမသိသေးရင်ကျွန်တော် adjective ဆိုတာဘာလဲဆိုတာကိုကျွန်တော်အရင်ဗီဒီယိုမှာမျှဝေထားပြရှိပါတယ်အဲ့ဒီဗီဒီယိုကိုမကြည့်ရသေးရင်ကျွန်တော်အောက်က comment မှာ adjective ရဲ့ဗီဒီယိုကို link လေးချပေးပါလို့လာပြီးတော့တောင်းဆိုလို့ရပါတယ်အဲ့ကြရင်ကျွန်တော် link ချပေးပါမယ်နော်ကျွန်တော်စာကြောင်းတစ်ခုပြပြပါမယ် I have runny new clean shoes I have runny new clean shoes ဒီစာကြောင်းမှာဆိုရင်ကျွန်တော်တို့နားထောင်လိုက်တာ ਨੇ ဒါ adjective ရဲ့အစီအစဉ်ဖြစ်လားမဖြစ်လားဆိုတော့ကိုစမ်းစစ်ကြည့်ပါကျွန်တော်နားထောင်လိုက်တာ ਨੇ runny clean new shoes ဆိုရင်ကျွန်တော်နားထဲမှာကိုလိုကလန်ဖြစ်နေပါတယ်အဲ့ဒါဆိုရင်ကျွန်တော်ဒီအစီအစဉ်ကိုဘယ်လိုစီစဉ်ရမလဲဆိုတာကို order of adjective ကိုလေ့လာကြည့်အောင်เนาะကျွန်တော်တို့ order of adjective ကတော့ဒီလိုရှိပါတယ်နံပါတ်1က quality အရည်ချင်းအရည်အသွေး opinionဒါကိုယ့်ရဲ့အမြင်ပေါ့နော်အဲ့ဒါကနံပါတ်1နေရာမှာထားမယ်ဘယ်လိုစလုံးလဲဆိုရင်ဥပမာ delicious အရသာရှိတော့ beautiful လှပတော့ good ကောင်းတော့ bad ညံ့တော့ဆိုတော့အဲ့ဒီလို quality နဲ့ opinion ကနံပါတ်1နေရာမှာထားမယ်နံပါတ်1နေရာမှာထားမယ်ဆိုလိုတာကကျွန်တော်တို့စာကြတော့ရောက်မှာ adjective နှလုံးဒါမှမဟုတ်ရင်နှလုံးနဲ့ပို့ပြီးတော့သုံးလုံးလေးလို့ပါတဲ့အခါမှာအဲ့ဒီကျွန်တော်ပြတဲ့အစီအစဉ်အတိုင်းထားမယ်လို့ဆိုတော့ဖြစ်ပါတယ်နော်နံပါတ်2ကဘာထားမလဲဆိုရင် size ဆိုတာကျွန်တော်တို့ tall short big နောက်ပြီးတော့ small အဲ့ဒီလို size တွေကိုဒါ quality ရဲ့နောက်မှာနံပါတ်2နေရာမှာထားမယ်နံပါတ်3နေရာကတော့ကျွန်တော်တို့ age ဆိုတာအသက်အရွယ် old အသက်ကြီးတော့ young ငယ်ရွယ်တော့ new ကျွန်တော်အသက်အဲ့ဒီလို and age တွေကိုဒါအသက်တွေကိုနံပါတ်3နေရာမှာထားမယ်ပြီးတော့နံပါတ်4နေရာက shape ဆိုတာပုံအောင် round စဝိုင်းလား square လေးတောင်လား triangle အတတိကလားအဲ့ဒီလိုကျွန်တော်တို့သူတို့ရဲ့ပုံစံတွေကိုနံပါတ်4နေရာမှာထားမယ်ပြီးတော့နံပါတ်5ကတော့ color ဆိုတာအရောင်ပေါ့နော် red အနီရောင် green အစိမ်းရောင် blue အပြာရောင် white အဖြူရောအဲ့ဒီလိုအရောင်တွေကိုကျွန်တော်တို့ color တွေကိုနံပါတ်5နေရာထားမယ် origin ဆိုတာကျွန်တော်တို့နေရာဒေသပေါ့နေရာဒေသဘယ်လိုဖြစ်မလဲ Korean လား Mexican လားကျွန်တော်တို့ American လားအဲ့ဒီလိုကျွန်တော်တို့နေရာဒေသတွေပါလာရင်ဒါနံပါတ်6နေရာမှာထားရမယ်ပြီးတော့နံပါတ်9က material ပစ္စည်းတွေဘယ်လိုလဲဆိုရင် glass ဖန်ကွက်လား gold ရွှေလား wooden တက်သားနဲ့လောက်ထားလားအဲ့ဒီလိုဟာတွေကိုကျွန်တော်တို့နံပါတ်7နေရာမှာထားရမယ်ပြီးတော့နံပါတ်8က purpose ရည်ရွယ်ချက် sport အာဂါသဒေါ်လာ coffee ဒေါ်လာအဲ့ဒီလို adjective တွေကိုအစီအစဉ်လိုက်ထားပါမယ်နော်အဲ့ဒါဆိုရင်ကျွန်တော်တို့ခုနစာကြောင်းကိုကြည့်ပြီးတော့ဒီအစီအစဉ်တိုင်းကိုကျွန်တော်ပြန်ထားကြည့်အောင်နော်ကျွန်တော်ဒီစာကြောင်းမှာဆိုရင် adjective ကဘယ်နှလုံးရှိလဲဆိုတာကိုကြည့်အောင်နော် I က subject have က verb now ရဲ့ရှိကဟာတွေက adjective ဆိုတော့ adjective ကဘယ်နှလုံးရှိလဲ new တက်တော့အဲ့ဒါလည်း adjective ပြီးရင် clean ဆိုတာကတန်ရှင်းတော့အဲ့ဒါလည်း adjective runny ဆိုတာလည်းကျွန်တော်တို့ပြင်းနေတော့အဲ့ဒါလည်း adjective เนาะအဲ့ဒီဟာအဲ့သုံးခုကိုကျွန်တော်တို့စီစဉ်တဲ့အခါမှာဘယ်လိုဖြစ်သွားမလဲဆိုရင်ကျွန်တော်တို့အဲ့ဒီမှာကျွန်တော် clean တန်ရှင်းတော့ဆိုတာကျွန်တော်တို့quality အရေးသေးဖြစ်ပါတယ်အဲ့ဒါကိုကျွန်တော်တို့အရင်စထားပါမယ်ပြီးရင်နောက်တစ်ခုက new ဆိုတာကျွန်တော် age အသက်ကိုခေါ်ရတယ်เนาะအဲ့ဒါကိုကျွန်တော်တို့
နံပါတ်2နေရာမှာထားမယ်ဒီတစ်ချက်မှာဆိုရင်ကျွန်တော် running ပြီးတော့ running ဆိုတာကရည်ရွယ်ချက်ကိုပြတဲ့အတွက်ကျွန်တော်တို့ adjective အစီအစဉ်ရဲ့နောက်ဆုံးမှာထားမယ်ပြီးတော့ noun ကိုလိုက်ပဲเนาะအဲ့ဒီလိုအစီအစဉ်တိုင်းကျွန်တော်တို့ဘယ်လိုပြန်ပြောလို့ရမလဲဆိုရင် I have clean new running shoes I have clean new running shoes အဲ့ဒီလိုကျွန်တော်တို့ adjective ကိုအစီအစဉ်တိုင်းပြန်ပြောတဲ့အခါမှာနားထောင်တဲ့လူတွေနားတဲ့ကိုချောချောချူချူဝင်သွားမှာဖြစ်ပါတယ်เนาะနားတဲ့ကိုချောချောချူဝင်ပြီးတော့နားလဲရတာလွယ်ကူပြီးတော့ကျွန်တော်တို့စာဖတ်တဲ့လူတွေလည်းဒါကိုရေးတဲ့စာက adjective order အစဉ်တန်းဘယ်လောက်ရှိရဆိုတာကိုကျွန်တော်ပြသပေးဖြစ်သွားပါမယ်ပြီးတော့မှတ်ထားရမှာကကျွန်တော်တို့ဒီ order of adjective နာမဝိသေသနရဲ့အစီအစဉ်ကိုဒါသူ့ရဲ့အစီအစဉ်အတိုင်းဖြည့်ရမယ်ဒါဖြစ်ကိုဖြည့်ရမယ်မဖြစ်ရင်မှားတယ်လို့ဆိုလိုတာမဟုတ်ပါဘူးဒါပေမဲ့ကျွန်တော်တို့သူ့ရဲ့အစီအစဉ်တိုင်းရေးတဲ့အခါမှာခုနပြောသလိုပဲနားထောင်ရတာပို့ပြီးလွယ်ပြီးတော့ပို့ပြီးတော့အစဉ်တန်းရှိတယ်လို့ဆိုလိုချင်တာဖြစ်ပါတယ်နော်ပြီးတော့ထပ်ပြီးတော့အကြံပြီးတော့တစ်ခုပြချင်တာကစာကြောင်းတစ်ကြောင်းမှာ adjective ကအများဆုံးကျွန်တော်တို့သုံးလုံးတက်ပို့ပြီးတော့မသုံးသင့်ပါဘူးသုံးလုံးတက်ပို့ပြီးတော့မသုံးကြပါဘူးကျွန်တော်ကိုပြောတဲ့ခါကိုရေးတဲ့ခါမှာလည်းကျွန်တော်သုံးလုံးတက်ပို့ပြီးတော့မသုံးဖို့ဒါအကြံပေးချင်ပါတယ်နော်ဟုတ်ပါပြီကျွန်တော်မျှပေးချင်တာဒီလောက်ပါပဲကျွန်တော်အိမ်စာအနေနဲ့အခုပေးထားတဲ့စာကြောင်းကိုအကောက်ကိုမှအိမ်စာအနေနဲ့လုပ်ခဲ့ဖို့ကျွန်တော်အိမ်စာပေးချင်ပါတယ်ဟုတ်ပါပြီဒီဗီဒီယိုကိုချက်နေတဲ့မယ်လို့မျှော်လင့်ပါတယ်ဒီဗီဒီယိုကိုချက်နေတဲ့ဆိုရင်အကောက်ကိုမှ like ရေးခဲ့ပါကျွန်တော်ဒီလိုဗီဒီယိုမျိုးတွေကိုဆက်ပြီးမျှပေးသေးချင်ဆိုရင်အကောက်ကိုမှ yes လို့ရေးခဲ့ပါပြီးတော့ကျွန်တော်ရဲ့ YouTube channel နဲ့ Facebook page ကို like တွေ follow တွေ subscribe တွေမလုပ်ရသေးရင်လုပ်ထိုင်ဖို့ကျွန်တော်တောင်းဆိုချင်ပါတယ် so see you in the next video bye bye